BBC ပြည်သက်များရှင်ဒီတစ်ပတ်အတွင်းမှာအမျိုးသားကာကွယ်ရေးတပ်ဖွဲ့ဆိုပြီးဒေသအလိုက်ဖွဲ့စည်းလာကြတာတွေတွေ့လာရပါတယ်စစ်အာဏာရှင်လက်အောက်ကလွတ်မြောက်ပြီးဒီမိုကရေစီပန်းတိုင်ကိုရောက်နိုင်ဖို့လက်နက်ကင်တိုက်ပွဲဝင်မှဖြစ်တော့မယ်ဆိုတဲ့ပြောဆိုတာတွေရှိလာနေလို့ဒီတစ်ပတ်လက်နက်ကင်တော်လှန်ရေးအကြောင်းကြည်ကြရအောင်ပါမြန်မာနိုင်ငံမှာဒီမိုကရေစီနည်းအရရွေးကောက်တင်မြှောက်ထားတဲ့အစိုးရစီကနေစစ်တပ်ကအာဏာသိမ်းယူခဲ့တဲ့လောက်ရက်ကိုလက်မခံနိုင်တဲ့ပြည်သူတွေရဲ့ကန့်ကွက်ဆန္ဒပြမှုတွေကိုအကြမ်းနည်းနဲ့ပြစ်ခတ်ဖြိုခွဲတာတွေကြောင့်အရက်သားတွေသေဆုံးနေကြရပါတယ်။2020ရွေးကောက်ခံကိုယ်စားလှယ်တွေကဖွဲ့စည်းလိုက်တဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကာကွယ်ရေးဝန်ကြီးဦးရီမောင်ကသူတို့အစိုးရဟာပြည်သူတွေကိုအကာအကွယ်ပေးဖို့တာဝန်ရှိတယ်လို့ခန့်ယူပြီးပြည်သူကာကွယ်ရေးတပ်မတော်ဖွဲ့စည်းမယ်လို့ပြီးခဲ့တဲ့တစ်ပတ်အတွင်းမှာပြောခဲ့ပါတယ်။ကျွန်တော်တို့မြန်မာပြည်သူတွေကဒီနေ့မှာအလုံးအကာအကွယ်မဲ့နေတယ်ပြည်သူကိုအကာအကွယ်ပေးဖို့တာဝန်ရှိတဲ့စစ်တပ်ကလည်းဒါပြည်သူကိုကြမ်းဖက်သတ်ဖြတ်နေတဲ့စစ်တပ်မျိုးဖြစ်နေပြီဆိုတာလည်းအလုံးသိပါပဲအဲ့တော့ဒီအချိန်မှာဒါကျွန်တော်တို့ပြည်သူအစိုးရတရားအနေနဲ့ပြည်သူကိုအကာအကွယ်ပေးရမယ့်တာဝန်လည်းရှိတယ်ပြည်သူကိုအကာအကွယ်ပေးနိုင်တဲ့တပ်မတော်မျိုးကိုထူထောင်ဖို့လည်းတာဝန်ရှိတယ်လို့ခံယူတဲ့အတွက်ဒါဒီကျွန်တော်တို့ဒီခံယူချက်နဲ့ပြည်သူ့ကာကွယ်တပ်မတော်ကိုဖွဲ့စည်းဖို့ကျွန်တော်တို့စီစဉ်နေကြတာဖြစ်ပါတယ်။ဒီတပ်မတော်မှာဘယ်သူတွေပါဝင်မလဲဆိုရင်လက်ရှိဒါကျွန်တော်တို့နိုင်ငံရင်ဆိုင်နေရတဲ့စစ်အာဏာရှင်စစ်အုပ်စုကိုဒါအမြင့်ပြတ်ရှင်းလင်းဖို့တန်ရိဒံချထားတဲ့ဒါကျွန်တော်တို့လူငယ်လူရွယ်တွေအဓိကအဖြစ်ပါပါလိမ့်မယ်။အဲ့တော့ဒီလူငယ်လူရွယ်တွေတဲမှာလည်းတိုင်းရင်းသားပြည်သူအစုံကျွန်တော်တို့ပါဝင်လိမ့်မယ်လို့လည်းကျွန်တော်တို့မျှော်လင့်ထားပါတယ်။အခုလည်းအဲ့ဒီလိုကျွန်တော်တို့ဒါကိုဒူကိုရဒါခုခံစစ်ဆင်နွှဲနေတဲ့အဖွဲ့အစည်းတွေလည်းကျွန်တော်တို့ ਨੇ ဆက်သွယ်ချိတ်ဆက်ရထားပါရပြီးတဲ့ဒီရှေ့မှာကတော့ကျွန်တော်တို့သူတို့ကိုတကယ် professional ဖြစ်အောင်တကယ်စုဖွဲ့မှုကောင်းကောင်းလေ့ကျင့်မှုကောင်းကောင်းဖြစ်အောင်ကျွန်တော်တို့ဘက်ကနေပြီးတော့ပြင်ဆင်တိစောက်ပေးသွားဖို့ရှိလာပါလိမ့်မယ်လက်နက်မဲ့အရသားတွေကိုတပ်ဖြတ်မှုတွေရပ်တန့်ဖို့ဒေါအောင်ဆန်းစုကြည်အပါအဝင်ဖမ်းဆီးခံခေါင်းဆောင်တွေနဲ့ကျောင်းသားပြည်သူအများကိုလွှတ်ပေးဖို့ပြည်တွင်းမှာရောကုလသမဂ္ဂနဲ့နိုင်ငံတကာကတောင်းဆိုမှုတွေကိုပါစစ်ကောင်စီကအလေးမထားပဲဆက်လက်အကြမ်းဖက်နှိမ်နင်းနေဆဲဖြစ်ပါတယ်။ပြီးခဲ့တဲ့အာဆီယံအစည်းအဝေးအပြီးအာဆီယံခေါင်းဆောင်တွေရဲ့တိုက်တွန်းချက်တွေကိုလည်းလက်တွေ့လှုပ်ဆောင်ဖို့စစ်ကောင်စီကညှင်းဆိုနေတုန်းပါတောင်းဆိုဆန္ဒပြတာတွေကိုစစ်ကောင်စီကဆက်လက်ပြစ်ခတ်နှိမ်နင်းနေတဲ့အတွက်နိုင်ငံတွင်းကတချို့နေရာတွေမှာရရလက်နဲ့ဆွဲကင်ပြီးခုခံတွန်းလှန်တာတွေရှိလာပါတယ်စစ်တပ်ရဲ့ပြစ်ခတ်တပ်ဖြတ်တာကိုဒီအတိုင်းခံပြီးအသေးခံကြမယ်အစားလက်နဲ့ဆွဲကင်တွန်းလှန်ကြမယ်ဆိုပြီးလူငယ်တွေကစဉ်းစားလာတာပါတချို့ကတော့တိုင်းရင်းသားလက်နဲ့ကင်တွေရဲ့နယ်မြေတွေကိုရောက်သွားပြီးစစ်တင်နှန်းတွေတောင်တက်နေကြပါပြီတချို့ကလည်းလက်နက်ကင်လန်းစင်ဟာတွေးထွက်တန်ယူများမယ်ငိမ့်ချမ်းနဲ့အကြမ်းမဖက်တဲ့နီးနဲ့သာစစ်အာဏာရှင်ကိုတွန်းလှန်သင့်တယ်လို့သဘောထားသူတွေလည်းရှိပါတယ်ဒီတော့လူငယ်တွေကလက်နက်ကင်ဖို့ဘာကြောင့်စဉ်းစားလာကြတာပါလဲ1988ခုနှစ်တုန်းကလက်နက်ကင်လန်းစင်ကိုရွေးချယ်ခဲ့တဲ့ ABSDF ကျောင်းသားတပ်မတော်ကဆလိုင်းရောအောင်ကအခုလိုပြောပါတယ်ပထမဆုံးပြောချင်တာကတော့ကျွန်တော်တို့တိုင်းပြည်မှာစစ်အာဏာရှင်စနစ်ရှိနေသေးတာကတော့ဒီကနေ့ကတော့လိုင်းရတော့ရှိနေအောင်ပါပဲဖြစ်တယ်။နောက်တစ်ခုကတော့ဖိနှိပ်မှုရရှိနေတော့ဒေါ်လာမှုကတော့ရှိပါပဲ။ဆိုကျွန်တော်တို့88တုန်းကလည်းကျွန်တော်တို့ငြင်းငြင်းစွာတောင်းဆိုခဲ့တယ်။ဒါဒီမိုကရေစီရရှိရေးတို့ရေးကျွန်တော်တို့ကြိုးကြော်ခဲ့တယ်။ဒါပေမဲ့ကျွန်တော်တို့ရတဲ့လက်ရလက်ကတော့ကျွန်တော်အသက်ဆုံးရှုံးရတာပဲကတ်တင်တယ်လေ။အဲ့တော့နောက်ဆုံးမှတော့ကျွန်တော်တို့စဉ်းစားကြတာတော့ဒီလိုဆက်ရတာရှင်ကိုတော့ကျွန်တော်တို့ကတောင်းဆိုနေလို့မရဘူး။ဒီနေ့ကတော့လိုင်းရင်းနဲ့မှရနိုင်မယ်။ဒီနေ့ကတော့လိုင်းရင်းနဲ့မှတိုက်လို့ရမယ်ဆိုတဲ့ယုံကြည်ချက်နဲ့ကျွန်တော်တို့တော်ရက်ထွက်ခဲ့တာပေါ့ဗျာ။ဆုံးလေးကောင်းပဲဒီနေ့ကျွန်တော်တို့33နှစ်ကြာပြီးတဲ့အခါမှာလည်းတမိုင်းဝင်ရုံတစ်ပတ်လည်နေလို့ပဲကျွန်တော်တို့ပြောရပါပါ့မယ်။2021ဒီမြန်မာလူမျိုးလူမျိုးတော်လိုင်းရတော့တကယ်ကိုငြင်းငြမ်းစွာနဲ့ဆန္ဒပြခဲ့ကြတယ်သူတို့ဆန္ဒနဲ့ထုတ်ပေါ်ခဲ့ကြတယ်။ဒါပေမဲ့အခုတစ်တိပဲအဲ့ဒါရဲရဲဆက်ဆက်ချိန်မုန်းတော့ခံရတယ်။အခုတစ်တိလည်းရဲရဲဆက်ဆက်လုပ်နေတော့မယ်။ဆိုတော့ဒီအခါကျတော့ဟိုတရားသဘောရပြောမယ်ဆိုတော့ဖိနှိပ်မှုရှင်တော်ဒီဒေါ်လာမှုတွေကဖြစ်လာပါပဲ။အဲ့တော့ဒီနေ့လူငယ်တွေကလည်းဒါ generation Z ကလည်းလက်နက်ကင်တိုက်ပွဲဝင်မှဒ
ဒီမိုကရေစီရမယ်လို့ကျွန်တော်ဒီမှုရေဖြစ်ပေါ်လာတယ်ဆိုတော့ဒါကြောင့်ပဲလက်နက်ကန်တော်တိုင်းလုပ်ဖို့အတွက်ပြင်ဆင်ကြတယ်လို့ကျွန်တော်နားလည်ပါတယ်အဲ့တော့ဘာကြောင့်တခြားနီလန်းကိုမစင်စားပဲနဲ့ဒီလက်နက်ကန်လမ်းစဉ်ကိုပဲစင်စားတဲ့လို့ပြောနိုင်တာပါလေလက်နက်ကန်တော်တိုင်းကိုရွေးချယ်ရဆိုတော့ကျွန်တော်တို့ကရွေးချယ်ခဲ့တာမဟုတ်ပါဘူးတော့ကျွန်တော်တို့အချင်းနေတဲ့ပတ်ပေါင်းဆောင်ကျွန်တော်တို့တုံးပေးခဲ့တာဖြစ်ပါတယ်ကျွန်တော်ဆိုဆရာလာချင်းစင်တဲ့ကကျွန်တော်တို့ဒီလမ်းကိုရွေးချယ်ဖို့အတွက်ကျွန်တော်တို့တုံးအားပေးခဲ့တာပဲဖြစ်တယ်ဆိုတော့ဒီနေ့ကာလမှာလည်းဆရာလာချင်းဆရာလာရှင်တွေကပဲဒီလမ်းကိုရွေးချယ်ဖို့အတွက်လူငယ်တွေကိုတွန်းအားပေးကြတာဖြစ်ပါတယ်။အဲ့တော့ဒါတစ်ချက်ပါ။နောက်တစ်ခုကတော့ကျွန်တော်တို့1988ကာလနိုင်ငံရေးချိန်တွေဒီ2021နိုင်ငံရေးချိန်ကအလွန်ကွာပါတယ်။ဒီနေ့ဆိုရင်လက်နက်ကန်တော်လိုင်းကိုတောင်းဆိုတာကလေးကနေအစကိုဖိုးပါတီကလက်နက်ကန်တိုက်မှရမယ်ဆိုတဲ့ရုံကျက်တွေဖြစ်ပေါ်နေတယ်။လက်နက်ကန်တိုက်မှရမယ်ဆိုတဲ့အတွေ့အကြုံတွေဖြစ်ပေါ်နေတယ်။ဒီနေ့မြန်မာလူမျိုးလူထုတော်လိုင်းကိုကြည့်မယ်ဆိုရင်ဒီနေ့မိဘချင်းတွေလူတွေက1988မှာတစောတရားပါဝင်ကြတဲ့လူတွေပဲဖြစ်တယ်။ဆိုတော့ဒီနေ့သူတို့ရဲ့မျိုးဆက်တစ်တွေတက်ွက်ဝင်မှုတွေသူတို့ကိုယ်တိုင်ကတော့တောက်ကအားပေးကြတာဖြစ်တယ်ဆိုတော့ဒါကြောင့်ဒီလမ်းကိုကျွန်တော်တို့ရွေးချယ်ရတယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်အခုလက်ရှိ2021ဒီနေဦးဒုတိယလွှမ်းရှာမှုတော်လိုင်းကိုကြည့်တဲ့အခါမှာဟိုတိုက်ပွဲတော်တန်3ရက်ရှိတယ်လို့မြင်ပါတယ်ပထမနံပါတ်1ကတော့လူလူတိုက်ပွဲပါနောက်ဒုတိယကတော့ကျွန်တော်တို့ CDM တိုက်ပွဲပါဆိုတော့တတိယကတော့ကျွန်တော်လက်နက်ကန်တိုက်ပွဲဖြစ်ပါတယ်ဆိုတော့ဒီတိုက်ပွဲ3ခုကဟန်ချက်ညီညီကျွန်တော်တိုက်ပွဲဝင်မယ်ဆိုတော့ကျွန်တော်တို့ဒီမိုကရေစီကိုမွှတ်ချရမယ်လို့ကျွန်တော်ယုံကြည်ပါတယ်တိုက်ပွဲတော်တန်3ရက်ဟန်ချက်ညီမယ်ဆိုရင်ကျွန်တော်တို့ဒီတသမာရေးတိုက်ပွဲရတယ်အလိုလိုကျွန်တော်တို့အရှိကိုရောက်လာပြီလို့နားလည်ပါတယ်တကယ်တမ်းပဲပေါ့နော်လက်နက်ကိုဆွဲကင်ပြီးတော့တိုက်မယ်ဆိုရင်ရောဒီမိုကရေစီပန်းတိုင်ကိုရောက်နိုင်ဖို့ကဘလောက်အထောက်အကူပြုနိုင်မှာပါလဲပထမနံပါတ်1ကတော့ကျွန်တော်တို့အောင်စိတ်မွေးဖို့လိုပဲလိုမယ်လို့ထင်ပါတယ်နောက်တစ်ချက်ကတော့ဒီနေ့ဆရာနာရဲ့စနစ်ကိုဒီနေ့လက်ရှိအချိန်နဲ့ကြည့်မယ်ဆိုတော့ဆရာနာရဲ့စနစ်ကသူတို့ချင်းချင်းကြားထဲမှာကပြဿနာတွေရှိနေကြပြီလို့ကျွန်တော်ကြားရတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီဆရာနာရှင်စနစ်ကျုပ်ကြရတဲ့အတွက်ကျွန်တော်တိုက်ပွဲဝင်တဲ့ခါမှာတော့အရင်နေ့ဆိုတာကျွန်တော်ပေးရမှာပဲအဲ့တော့ကျွန်တော်တို့ရှင်တန်ရဲတော်တော်မှာပဲကျွန်တော်တို့အရင်ကြီးတွေစတ်ထုတ်ရတာဆိုတော့နိုင်ငံရေးစနစ်တစ်ခုပြောင်းဖို့အတွက်ဆရာလာရှင်စနစ်တစ်ခုပြောင်းဖို့အတွက်ဆိုတော့သူနဲ့ထိုက်တန်တဲ့အရင်ကြီးတော့ပေးရမှာပဲဆိုတော့အရင်ကြီးတွေပြီးဆိုတော့ထိုက်တန်တဲ့တန်ဖို့တော့ကျွန်တော်တို့ရမယ်လို့ကြောင့်ကြည်ပါတယ်ဒီတော့လက်နက်ကင်တော်လှန်ရေးတစ်ခုခုအောင်နိုင်ဖို့အလားအလာတွေကဘယ်လိုရှိပါသလဲအမေရိကန်တပ်မတော်ထဲမှာဒုတိယဗိုလ်မှူးကြီးအဆင့်အထိတာဝန်ထမ်းဆောင်ခဲ့ပြီးမြန်မာနိုင်ငံမှာစစ်ဦးစီးတက္ကသိုလ်မှာလုံခြုံရေးနဲ့နိုင်ငံတကာဆက်ဆံရေးရာပညာတွေသင်ကြားပေးမှုတဲ့Daniel K. Anoue, Asia Pacific Center for Security Studies မှာလုံခြုံရေးရာဌာနပေါမောက်ခအဖြစ်တာဝန်ထမ်းဆောင်နေတဲ့ဒေါက်တာမီမီဝင်းဘတ်ရဲ့သုံးသပ်ချက်ကိုကြည်ကြရအောင်ပါ။အခုအချိန်မှာတော့လူတွေက emotion တွေအများကြီးတက်နေတယ်မလား။သူတို့ခံစားရတယ်ဆိုတော့လေသူတို့အနိုင်ကျင့်ခံရတယ်ခံစားရတယ်သူတို့ရဲ့ဥစ္စာကိုဟိုပါလေယုံကြည်မှုမရှိဘူးဆိုအဲ့လိုမျိုးတွေခံစားရတယ်ဆိုတော့လူတွေကဒီဥစ္စာဒီ emotional response ပေါ့နော်။ဒါပေမဲ့ဒီ emotion ကိုကိုကပြန်ပြီးတော့အသေးချာပြန်ပြီးတော့ discipline စီကန်ရှိစွာနဲ့ပြန်ပြီးတော့ကိုကပြန်လို့ထိမ့်သိမ့်ရမယ်အဲ့လိုမျိုး emotion နဲ့ response လုပ်လို့ရှင်မားနိုင်တယ်ပေါ့နော်ကျမကအခုအချိန်မှာဗာလဲဒီပညာရဲ့အနေနဲ့သုံးသပ်တာဘာလို့လဲဆိုတော့ကျမတို့ကဒီအခုရှေ့မှာဖြစ်မဲ့ဥစ္စာမသိဘူးကျမတို့မှာ unknown တွေအများကြီးရှိတယ်ဒါပေမဲ့ကျမကဗာပြောနိုင်လဲဆိုတော့ဒီမှာဟိုဗာလဲပညာရဲ့အနေနဲ့ဗာလဲသုံးသက်ထားတဲ့ဥစ္စာကိုသုံးကြည့်လို့ရှိရင်ကျမတို့နည်းနည်းလေးအခြေအနေခန့်မှန်းနိုင်တယ်ပေါ့နော်။ဘာဖြစ်နိုင်လဲဆိုတော့အဲကြောင့်မလို့ကျမကဒီဥစ္စာဗာလဲပညာရက်ထုတ်တာဥစ္စာတွေကိုကျမသုံးတာပါ။ကျမကပြောချင်တာအကယ်၍ကိုဒီဥစ္စာနိုင်ရင်လေဆိုလို့ရှိရင်ပေါ့နော် principle တွေအသေးချာသုံးပြီးတော့နောက်ခါတခြားနေရာမှာဖြစ်တဲ့ဥစ္စာတွေကို lesson learn ပေါ့နော်။အဲဥစ္စာတွေယူပြီးတော့လုပ်လို့ရှိရင်ပို့ပြီးတော့အောင်မြင်နိုင်တယ်လို့အတွေ့လို့ရတယ်။ကျမတို့ရဲ့ဗာလဲပညာရေးနဲ့လေလာတာလေဒီဟိုနေ opposition ကအကြမ်းဖက်ကိုရောက်သွားရင်တော်တော်များများဟိုတွေ့ရတာက international support ပြောက်မယ်เนาะနေဝါမယ်နောက်ပြီးတော့အထက်ကလူတွေကလည်းဘာလဲဟိုဘာလဲ support သူတို့ရဲ့ဘာလဲပံ့ပိုးမှုတွေပြောက်နိုင်တယ်လို့ကျွန်မတို့တွေ့တယ်เนาะဆိုတော့နောက်ပြီးဘာလို့ဆိုတော့အကယ်၍အကြမ်းဖက်စစ်ဖြစ်လာရင်ဒီ urban area မှာပေါ့เนาะဖြစ်လာလို့ရှင်တော်တော်များများ innocent နဘေးက bystander တွေcollateral damage ဆိုတာရှိတတ်တယ်အဲ့ဒီဥစ္စာတွေရှိတဲ့အခါကျတော့လူတွေကလည်းသူတွေရဲ့ support ပြောင်းရင်ပြောင်းနိုင်ဆိုတော့ဘာလို့လဲဆိုတော့ဒီ struggle က political struggle เนาะ political struggle ကိုက military စစ်အရေးနဲ့တုံးလိုက်လို့ဒီ political objective ကိုကျသွားမယ်ဆိုလို့ရှင်ဒီစစ်ကမတုံးသင့်ဘူးစံစစ်လက်အဲ့တိုင်းပဲပြောတာပဲကျမတို့စစ်တိုက်မယ်ဆိုလို့ရှင်များသောအားဖြင့်ကျွန်တော်တို့မှာ political objective ရှိတယ်နော် so ဒီမှာ US ရဲ့ example ပြမယ်ဗာလေ US American ဟိုနေ Vietnam မှာတော့
American Zura, Jamaru Mapalis, Sitaka Gigi, Hema, American Becca, Jamaru Lathing, Lu Lathing, the Wadi, Diosa Taita. Who Becca Jaro, who Vietnam Becca, Lu Nathan, Nathan, the no? And up your eight, I'm a Jamaru battle. Sip where I go, American nine. Dame American, now so ma, warma, show why. No? Sip where nine be met. Blue come, Siganda, eat a cool one. Menaim Pibad, but also political objective gum. Nawalu, no? Political object, or sin nine be met, political, so Amira, Diosa, Jamaru strategist in Nebono, Buha, loaded the game in it. Diosa, doti military net, Dilumu, jump at low lilution, Diosa, political go, nam, lama, naula, so rao, who are Piam, your sinai. A cougaro, so got up Joe the Lubepono, the Lenaka in Dolan, you would wabu, so be your pins in Irish, she did say, I tat than Irish. The Keluta, any Lenaka in Biro. Urban warfare, but not Dima Ludimia, sit tight there solution. Diosa collateral damage, no collateral damage, collateral death, but not Nabema, she needed bystander day, combatant mahote civilian day. Mador de Sabono, Ara de Nine, Dianashi Nine, Alumuri Pitadabo. Thro Edio Saga, the new pin nine, the urban welfare money. Ajamalu, Jamaru, Vale, Uni Iraq to Afghanistan, Mata, Jamaru, Mata, that point the prayer, Dio Sago, civilian go below Mapao, Mapawa, Mador de Sam Mapawa, and Nyai Jamaru Lua. Nyai Lua, Nyai the Tabu. Only about Syria, would you like? Syria, ma, vale, alone, vale, through my building, nearly, alone, south, we, so, Lubama, Mishiro, Malusa, only urban warfare, net, Pipio, Edima, Daini Jarabo, no, Ludia Pubro, Doka, young, eh? A cool lady, Lumeria, Lena can be your tall and boost, Biro, through, oh, Lena can Dianari, she and Niaris, you through Tuame. The Chuale, Jauni Javi Loop, Yorari Javari. A cool Eddie Lena guy don't have Pianne Duria, who the Kerama, Tamro, Pian Biro, Jensine, Taina Meluyo, Yusalu Yavala. A jump at you bet don't be the Lulusin, Almine Osaga, Nere. A good chama, Bapipales, Rodi, the Nangaloa Bono, the Lena guy, you know, Lena guy, said that they go through the Bongo Timber, a good jar of the rock, did do yet. Gagwe, daddy, Ludru Tim, why is it? Yosa, political Nessine, the political view at the Bianwabi, so a chain and a ne Bianwabi, the Roma political objective of Bobido, Gima Labi, Bobido, Amin Labi. So Eddie Osa, don't chapito, Lulushin, through Bobido, Amin Nine, a chain is Shiabo. No, Damele, Diosa, Domatabene. Di sit up a jump up a piambido, thumb bido, piambido, you know, I don't wear lome solution or the strategy alone up, the strategy to cool day, yeah. I mean, I need strategy, my hope they no. The survival strategy. I mean, I'm out to me, I have your hope that I carry through the lumio ballet, a jump at thumb bido, piambido, matola, and lotion through lumio, don't wabi bono, don't wame, hello. Lennet Swekaina to Kurene Mahope, the child of Shamurine, Bouncy Mother, Shanai Melu, Sujavarishin.
DBC မြန်မာပိုင်းကတင်ဆက်နေတဲ့သတင်းတွေနဲ့အစီအစဉ်တွေကို www.bbcburmese.com အင်တာနက်စာမျက်နှာမှာရယူနိုင်ကြပါတယ်။ Facebook, YouTube, Instagram နဲ့ Twitter တို့မှာလည်းအချိန်နဲ့တပြေးညီသတင်းတွေကိုရယူနိုင်ကြပါတယ်ရှင်။ Thank you.